အလုံးကိုမင်္ဂလာနဲ့နှက်ခင်ပါ Morning Bread အတွက်နှုတ်ကပတ်တော်ချစ်တော်ယုံကြည်သူညီကောင်မောင်မများကျွန်တော်တို့အသက်တာတွေအထင်းမှာနာကျင်ခြင်းနဲ့အနာဆိုတဲ့အရာကိုဘယ်သူမှမနစ်တတ်ပါဘူးအနာကရင်းနေတယ်အနာကမပြောက်တတ်တော့ဘူးအနာကတဖြည်းဖြည်းပူဆိုးလာတယ်ဆိုတဲ့အရာကတည်င်းကောင်းတော့မဟုတ်ပါဘူးဒီအရာကိုခံစားလို့လေအင်မတန်မှခက်ခဲခဲရင်ကြတော့ကြောင့်ဘေဒူးမှကာလရှိကြတဲ့အနာကိုမနစ်မြှို့ကြပါဘူးဒီတိုင်းပဲကျွန်တော်တို့ရဲ့ဝိညာဉ်ရေးရာအနာယောဂာတွေနဲ့ပတ်သက်ပြီးဘုရားသခင်ကဘယ်လိုမိန့်မွတ်ခဲ့တယ်လဲဘုရားသခင်ဘယ်လိုအလိုရှိတယ်လဲဆိုတဲ့အကြောင်းအရာကိုနှုတ်ကပတ်တော်ဆင်ခြင်ချင်းအပြင်အနေနဲ့တတိခံဝေမြတိုက်တွန်းချင်ပါတယ်နှုတ်ကပတ်တော်လေးကိုဖတ်ကြခြင်းနဲ့ယေရမိနာဂတိကျမ်းခန်းကြီး၈အပိုင်းငယ်၂၂ဂီလက်ပီ၌ဘာလစံပင်အစေးမရှိတလို့တို့ဘီနိုင်စေတမမရှိတလို့ရှိလျက်ပင်ငါဤလူမျိုးတဒိုးတမိသည်အဘဲကြောင့်အနာမမထမြောက်တည်းချစ်တော်ယုံကြည်သူညီကိုမောင်မများဒီနှုတ်ကပတ်တော်ကလေးကတော့သခင်ယေရှုခရစ်တော်ကိုယ်တိုင်ကပရောဖက်ယေရမိအားဖြင့်သူ့ရဲ့လူမျိုးတော်ဖြစ်တဲ့သူ့ရဲ့အသင်းတော်ဖြစ်တဲ့သူ့ရဲ့တဒိုးတမိဖြစ်တဲ့ဣတရီလာလူမျိုးတော်တွေကိုမိန့်မွတ်ထားတဲ့စကားလုံးဖြစ်ပါတယ်ဂီလက်ပြည်မှာစေးမရှိဘူးလားစေးရှိတယ်ကုတပေးမဲ့စေတမာကိုမရှိဘူးလားရှိတယ်ဒါပေမဲ့ငါရဲ့တတော်သမီးကဘာလို့အနာမပြောက်တာလဲလို့တခင်ယေရှုကမွတ်ဆိုထားတဲ့စကားလုံးလေးပဲဖြစ်ပါတယ်ချစ်တော်ယုံကြည်သူညီကိုမောင်မများတခါတည်းမှာဆေးရှိနေတယ်ကုပေးမဲ့စေတမာလည်းရှိနေတယ်ဆရာဝန်လည်းရှိနေတယ်ဒါပေမဲ့အနာမပြောက်ရခြင်းရဲ့အကြောင်းရင်းကိုဒီနှုတ်ကပတ်တော်လေးကမိမောင်းထိုးပြနေတယ်လို့နားလေဆင်ခြင်ခွန်အားယူရပါတယ်အပိုင်ငယ်3 4 5 6 9ကိုဖတ်ကြည့်တဲ့အခါမှာဣတရီလလူမျိုးတော်ဆိုတဲ့ခရစ်တော်ရဲ့တတော်သမီးကအနာကနေမထမြောက်ရခြင်းအကြောင်းရင်းကအနာကနေထမြောက်ဖို့အလိုမရှိဘဲနဲ့အနာပြောက်ခြင်းနဲ့နှလုံးသားမရှိဘူးလို့နားလည်ဆင်ခြင်းမယူရပါဘူးချစ်တော်ယုံကြည်သူညီကိုမောင်မများတခါတည်းကျွန်တော်ရဲ့အသက်တာအแทမှာအနာမပြောက်နိုင်ခြင်းကပြောက်ခြင်းတဲ့နှလုံးသားပြောက်နေတော့ကြောင့်ပဲဖြစ်ပါတယ်ဝိညာဉ်ရေးရာနာကျင်ခြင်းတွေဝိညာဉ်ရေးရာအแทမှာရှိတဲ့ရိနာအနာစိမ့်တွေခူနာယာနာကဲ့သို့သောကူးဆက်တတ်တဲ့အနာတွေကတခါတည်းကျွန်တော်တက်တာထဲမှာရှိနေတဲ့အခါမှာနှုတ်ကပတ်တော်တွေရှိနေတယ်နှုတ်ကပတ်တော်ကိုပြောနေတဲ့ဆရာတွေနှုတ်ကပတ်တော်ကိုကိုယ်တိုင်ဖတ်ကြားနေလျက်နဲ့နှုတ်ကပတ်တော်ကိုအလင်းပေးဖွင့်ပြတဲ့တန်ရှင်သောဝိညာဉ်တော်ရှိနေလျက်နဲ့ပင်ခါဒီယံကျွန်တော်ဝိညာဉ်ရေးရအနာမပြောက်ရခြင်းကထို့ကြောင့်ဖြစ်တယ်လို့နှုတ်ဘတော်ကတတိပေးနိုးစော်နေခြင်းပဲဖြစ်ပါတယ်။ဆယ့်နှစ်တွေးတွန်တော့အမျိုးသမီးကအနာယောဂပျောက်ခြင်းနဲ့နှလုံးသားနဲ့တခင်ယေရှုကိုကြိုးစားပြီးတုတ်ခဲ့ပါတယ်။မျက်မမြင်ဘာတိမဲကတခင်ခရစ်တော်နဲ့တွေ့ရင်သူမျက်စိပြန်မြင်ပြီးသူ့ဘဝအတိတ်တဖန်ပြောင်းလဲမယ်ဆိုတဲ့အရာကိုသိတော့ကြောင့်မျက်စိပြန်မြင်ခြင်းတော့ကြောင့်တာ၍ဟစ်ကြော်ပြီးတခင်ယေရှုကိုခေါ်ခဲ့ပါတယ်။အခွန်ခံဇက်ကဲကသူ့ရဲ့စိုးညစ်နေတဲ့အကျင့်၊သူများပေါ်မှာခေါင်းပုံဖြက်အမျက်ကြီးစားအနိုင်အထက်ပြုတ်နေတဲ့အကျင့်စရိုက်အဆိုးကိုတခင်ယေရှုခရစ်နဲ့တွေ့ရင်ပြောင်းလဲမယ်လို့သိတဲ့အတွက်ကြောင့်လို့တခင်ယေရှုခရစ်ကိုတွေ့ခြင်းနဲ့စိတ်နဲ့တင်ပေါ်တဖန်းပင်ပေါ်မှာစောင့်ရတခင်ယေရှုကိုကြိုဆိုခဲ့ပါတယ်။ချစ်တော်ယုံကြည်သူညီကိုမောင်မများတခါတည်းကျွန်တော်အသက်တာမှာပျောက်ဆုံးနေတာကအနာပျောက်ခြင်းသောနှလုံးသားဖြစ်တယ်လို့နှုတ်ကပတ်တော်ကကျွန်တော်ကိုနားလေဆင်ခြင်တဘောပေါက်စေပါတယ်။ပိုက်ငယ်21ကိုဖတ်တဲ့အခါတဒိုးသမီးနာကျင်နေတဲ့အခါတဒိုးသားဖြစ်တဲ့တခင်ခရစ်တော်ကလည်းနာတယ်လို့ရေးထားပါတယ်။ငါတဒိုးသမီးအနာကမထမြောက်တဲ့အတွက်ငါလည်းနာကျင်နေလို့တခင်ကဆူလိုထားတာကိုအောဖွေရဖတ်ရှုစင်ခြင်းနှလုံးတွင်းရပါတယ်ချစ်တော်ယုံကြည်သူညီကိုမောင်မများတင်းနဲ့ကျွန်တော်ဝိညာဉ်ရေးရအနာနဲ့ဆက်ရှိနေသခင်လဲနာကျင်ပါတယ်သခင်ကကရာနီလမ်းမှာထမ်းခဲ့တဲ့လက်ဝါးကတိုင်နဲ့ခံခဲ့တဲ့ဒဏ်ချက်တော်တွေကကျွန်တော်တို့ဝိညာဉ်ရေးရအနာတွေမထမြောက်တဲ့အခါမှာနာကျင်နေတယ်နှလုံးသားထဲမှာနာကျင်နေတယ်လို့နားလေဆင်ခြင်းနှလုံးတွင်းရပါတယ်ထို့ကြောင့်တခင်ကိုမျောလင့်လျက်တခင်အနာကိုတိုးဝင်ခြင်းနဲ့နှလုံးသားများနဲ့နှုတ်ကပတ်တော်နဲ့ဤကဆောရှောက်လန်းတက်ရှင်ခြင်းအပြင်တခင်ကိုဝမ်းမြောက်စေလျက်ဝိညာဉ်ရအနာများမှာ
ထမြောက်ကျမ်းမာလျက်ဘုရားဘုန်းတော်ထင်ရှားပုံရံအတွက်ဆက်လက်လျှောက်လှမ်းတည်ရှင်ကြပါစို့နှုတ်ဘက်တော်အဖြစ်ကြားနာသူရောက်ရှိတိုင်းမှာဖျားခင်ကောင်းကြီးရှိပါစေ။